跳开是啊。ကျွန်တော်အပျော်စောတာပါလက်ကလည်းအပျော်လွှင့်ပေးတာပါကြည့်ရအောင်ကြည့်လို့ကောင်းအောင်လို့ဒီလိုကာလာမျိုးဒီမှာရှင်းပွဲလေးတွေကြည့်ကြအောင်လို့ရလာပါညီလေးတပီကိုရှင်းလုံးကတော့တခြားပြီပါပေါ့ရှူတော့တက်တက်မှာပါအပျော်ပါကျွန်တော်တို့ဟိုထုံးတုံးတိုင်းလာလောင်ခတ်တော့မလေးညီလေးအခုပဲအခုမှတင်လိုက်တာကိုကြီးအခုမှဆော့မှာဒါပေမဲ့ကိုဟာသာရှင်းရှင်းပဲပြန်ဆော့ကြတဲ့ပွဲဆိုတော့တမင်လိုင်းပုံမှာကြည့်လို့ရအောင်တင်ပေးတာပါရှိကိုရအမဟိုမှာတပေးတဲ့အတိုင်းဟုတ်တယ်ကိုဗလာရှင်းကောက်ကျော်လေးမင်းနေမင်းရရှိကကိုဗလာလာတယ်ကိုဗလာရှင်းကောက်ပါလို့မင်္ဂလာပါစင်ကိုစာပြီလာဝမ်းလာပါဗျစင်ကိုရတဲပွဲတော့မဟုတ်ပါဘူးအပျော်ကြက်ကြီးကောင်လေးနဲ့မောကောင်လေးနဲ့ပျော်ခေါက်နေကြပါဝမ်းအောပါမင်္ဂလာပါစင်ကိုရဟုတ်တယ်လင်းလင်းတည့်တက်မှာပဲလိုက်ပါလေဟုတ်တယ်ညီလေးလင်းလင်းတည့်တက်မှာပဲညီလေးအဲရှစ်ကောရှင်းကောက်လေကွာဟုတ်တယ်ဟိုရှင်းကောက်တက်တက်ခေါ်တာတလုံး90ရရယ်ဟုကလေးရခီးတယ်သွားလို့မရကိုမင်းတို့နဲ့အဆက်အသွယ်ရှိတာဆိုကိုသူရဲ့ကျွန်တော်တို့ကိုမင်းတို့နဲ့အဆက်အသွယ်မရှိဘူးလေဒီကာလကြတော့ဒီလိုကိုဗစ်ကာလရာတို့ရန်ကုန်လူလည်းဝင်လို့မရဘူးလေကျွန်တော်တို့ဘေးကပေးမဝင်ပါဘူးကျွန်တော်တို့လုံလုံတောင်းဝင်နဲ့မုံပါပဲမုံအဖြစ်ကိုနယ်သားလေးပဲကိုအောင်ခတာဒါပေမဲ့ဒီနေ့တိုင်းနာအနေနဲ့အပျော်တင်ပေးတာလုတ်တွေဒီနေ့တနေ့နေ့ရက်ဆိုတော့လုတ်တွေနားနေကြတော့အကုန်လုံးဟိုနေဖြစ်အောင်လို့အလုပ်တွေလည်းနားကြတော့အိမ်မှာနေပြင်းနေမှာဆိုတော့လိုက်ကိုတမင်လွှင့်ပေးတာပါအားပေးတဲ့တယောက်စီတိုင်းကျေးဇူးတင်ပါတယ်ဗျအဲ share လေးနဲ့လည်းကူညီကြပါဦးပေးလေး follower လေးတက်လာအောင်လည်းကူညီကြပါအောင်ဗျဟိုတယောက်ကပါရေးရလားမသိဘူးကိုလေးပါကြီးလေကိုလေးရှစ်တက်ခိုင်းဟဲ့ဒီလိုဇက်ကြီးတင်တာလေရှုပ်ကြီးတို့ရှုပ်ကြီးတို့တင်မျိုးဦးတို့ဖွဲ့ပါဟိုးကြောက်ပါကွာမင်းရယ်စီးပါပါကြီးရတာအဆင်ပြေတာမသိဖွေးနေလားအာနေရတက်တက်ကြီးဖြစ်နေပါကျေးဇူးပါညီလေးဟာရှဲတဲ့ UC ထည့်ပေးတယ်ဇွန်ဘိုးကြီး UC ထည့်ပေးမယ်ကွာ UC ဆိုတာပြောရလဲမသိဘူးဟင်ကိုယ်မပလောက်လားကိုကြီးမပလောက်ကြီးပါယို15ပါလေတူ5ပါဗျ
哦，结束吧，你嘞？那没有印尼沙龙了，泰沙龙了，巴沙龙那么不丢。快丢吧。比如论比的对，比外地家玩咯，那我们谁家玩呢？我拜呢，我太婆往往去的家咯，以后的，那你家都行咯，不如咱们两地，我们那边咯，啥欧比都家来呗。先玩的，比你空的，我们北亚没多少了。哎，李连彪你嘞？哎，印尼啊，我们的好厉害你嘞，哈哈。不拉几块用，对的。还买不了嘞 ？2.5，2.5 吧，这。快丢吧，这。刚看你的技术吧，明个喇叭你的。都是吧这。好的，阿妈别妈妈多要了，今朝来别你妈收入准备了吧。稍微便宜吧，伊阿来咪对，我在阿外地人哩，不会高呢，好歹不会高呢，都是吧，阿妈的，带你写点那古尼家宝喏，你里面也比我看大吧，你哩。哦，伊我摆个利息用电台来表啦。印尼啊，你比我阿边的人，你接触吧，来签你那公鸡包喏，别留了 ，follow 我嘞，叫公鸡家包的。哎，你的连接住吧，你的。我把侬们拉屋里，今天我把侬啊，带玻璃，阿拉没修，老早都行了，你那让侬听嘛。记住吧，你的太阳阿边的，你的。你看过你的记住吧，你的太鲜的那个牛脑，加一来。叫一点单位嘛，他打的就闹的，拍都没要一片的都，怎么会拍比较把他钓鱼的嘛，好嘛，估计人家就放不满了，买不了喽，快十八了，十八吧，这买个，他说昨天没个老板你嘞。他们先拍摄吧，这。第二了，先毕业喏，就那内部的也毕业了吧？那咱们两个人奶奶喜欢没？需要阿妈多吧，这。阿里样个台吧，索尼台吧，佩里吧。他们今天是二吧？咱们先嘛呗，先弄比较歪呢。比较看他们这边下边的嘛，这一个的检查来的可能。回吧嘞，算了，连基础点嘛嘞，你嘞，哎，你也打嘞，下楼看嘞。
စင်ပြေဆို like share လေးနဲ့ကိုညီပေါ့ဟေးကျေးဇူးပါအောင်ရေဩဒါလေးကျေးဇူးပါညီလေးကြေးရကြေးကြေးရအဲ့လိုမပေါ့ဒါအပျော်ဆော့တာပါညီလေးနော်အပျော်ဆော့တာပါကိုအပိတ်မပေါ့ညီလေးအပွင့်နေပါကောလုံးเจ้าเสียรัวยังกองอ่ะเลยกูเต็งตัวเราสิมาเจ้าเสียสรุปไม่สนแล้วเจ้าเสียตะกองเนาะสิกูเต็งเจ้าเสียรัวตัวเรายังกองอ่ะบากูคุณน่ะเลยทุนนี้จี้อ่ะอึนจีเลยเจื้อสุเต็มไปไอ้ใช่มั้ยไอ้บล็อกแหละเจ้าจิไอ้7ไอ้7มาเปียไอ้7มาก็ขั้นนี้ได้บ่มีอะไรมั้ยกูมากูบ่ซู้กูว่าออรซ้อมอีกขัดเลยกัวขมาซ้อมอีกขัดเลยนี่บ่เว้ยซื้อติมมาเด้อไอ้7มาเปียไนท์7มาเปียဟုတ်တယ်ကိုသိန်းရေကျွန်တော်တို့ဒီတိုင်းပဲတဲပွဲတွေမရှိတော့ကိုပန်းကိုအချင်းချင်းပြန်ခတ်ကြတာပါဆယ်မလပါဗျခေထားရဲကျေးဇူးတင်ပါတယ်ဗျခေထားလာဟုတ်တယ်ကိုပွေးနဲ့ဆိုတော့စကားတော့နည်းနည်းပြောရတာပေါ့မနေ့ဖက်တော့မှအော်တော့မယ်လို့ကြားတယ်ရှင်းဝိုင်းနေပြီးရခုံနေပိတ်မယ်တဲ့ပြီးရခုံပိတ်တာတော့ထားပါသူရှင်းဝိုင်းကအပျော်စော့ကြတာဆိုအေးပွဲချင်းလွတ်မိမယ်ကြော်ရင်လွတ်မိမယ်နော်ရှိတဲ့ပွဲနဲ့ကိုပန်းကိုအပျော်ခက်လဲလွတ်မိမယ်ညီလေးပျော်ခက်လဲလွတ်မိမယ်ကိုတို့ကကြေးသားဝိုင်းမဟုတ်တဲ့အတွက်ခုချိန်မှာနားနေတဲ့လူတွေကြည့်ရအောင်ဒီကလာမှပြင်ထွက်လို့မရတဲ့သူတွေရှင်းဝန္ဒနာချင်းလေးလက်ခက်လို့မရတဲ့သူတွေအတွက်တမင်လွှင့်ပေးတာပါလက်7စာမင်ရှိမှာဗျခုကညီလေးဘာပြောရမ်းသိဘူးကိုတို့ရဲ့ဒီဘက်ကသုံးအောင်လေရှုပ်ကြည့်လို့ဘောရဇက်ကြီးရလေညီလေးဒီဘက်ကမုံသုံးရမုံကတော့ဒီမှာအင်ရှင်လိုပဲဒီမှာပဲနေနေကြတာလက်အိပ်ပါဗျခလေးခလေးချင်းခက်ကြည့်လို့ဒီမှာခလေးကမရှိဘူးညီလေးလူကြီးတွေပဲရှိတယ်အခုခန့်နေရတဲ့ခလေးတွေကြီးပဲအသက်ကဆယ်ကျော်သက်လေးတွေ20ကျော်လေးတွေ25နှစ်ပြည့်တဲ့ကောင်ကမရှိသေးဘူးအခုခန့်နေကြရလေငယ်လူငယ်လေးပဲရှိပါသေးတယ်ဝင်လို့လာလဲလဲမကြီးဝင်လို့လာတော့မနေ့ကမြို့ဆိုးသွားပြီးတော့သူတို့ကတောင်ဝက်ကောင်လေးဉာဏ်စိတ်မရှိမှကြောက်လို့လဲ9000သက်လှူရတဲ့လက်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 ချင်းသပုတ်တယ်လေရှင်လုံးအာဒါဘောအတူတူပဲဝါသနာကြီးရရင်အတူတူပဲကိုမင်းအာရင်နေတယ်အာအဲ့လိုဝါသနာတူတွေဆိုတော့ဘေကုံခံပြီးတော့လွှင့်ပေးတာကြီးတဲ့သူတွေရှိတော့တနေကုံလွှင့်ပေးတယ်ဒီမှာပွဲတနေကုံခန့်နေတယ်တနေကုံလွှင့်ပေးမှာ
哎，新波也过来，没看见呢，怎么那个有几只进来不？都是俺的独立的呀。好的，古爹，你留个礼礼搞呢？啊，古龙今朝不没表达，那三个呢？奥利的几位？我听说，大概那三个呢？是的。妈个难度吧，别。OK， 找我学习了，今天我们开舞台，没有在冷边里面的看嘞，还没有冷边里面。妈个难度吧，别，什么真他妈吧。我这个，哎，对嘛，我这个我对嘛呗，以前都骗你家了，古龙啊。俺早上你的节奏啊，你的来车里的姑娘喏。One two five, yeah. Set up and set up, remember. Yeah, Pyong Bu, remember that you were. Ani, Ani, Tang Sen. Then it's on you, take on. Yeah, yeah. Cuba ye jitu ba ni le lai che ni le kunyi ba o. Ko ne ti ti kha chi lo le. Da ni le kunyi kha da o. Amu ne bia ji ka me chao chao nan nan tao chi. Kaung the be kun le me ya la ni le. Ti dan kun ba ni le. Me me ya she yi le jo wa mo wu ha phyo bu a.你讲不要你啊！你买几来份呢？伢三年嘛。没讲你要你不啦？我没说啦。关注吧，姐。我们讲以后该记住吧，可以阿斌你这段。你也是点单嘛吧，你嘞？你这边的新买的没吃饱，我过新鲜的比较少点了吧？没奶我吧那边。喏，你这边的买了没呢？记住点嘛嘞。